ဒီကနေ့တော့ဗောနော်ကျွန်တော်စီကိုရောက်ထားတဲ့ဒီPokemon figure လေးတွေကိုကျွန်တော်တို့တူတူလေးဖောက်ကြည့်လိုက်ရအောင်ဗောနော်ဆိုတော့ figure amount စီတွေလည်းမျိုးတာနည်းနည်းလေးတော့ကြာသွားပြီဆိုတော့ကျွန်တော်ဒီ Pokemon figure လေးတွေနည်းနည်းဝယ်ထားတယ် okay so okay ကဲအော်ဒီမှာမပြတ်သေးပါဟောokay ဆိုတော့ဒီနေ့ကျွန်တော်စီကိုရောက်လာတာလည်းကကြတော့တန် Gmat Charizard ရဲ့ရောက်ရှိရင်Sama Santa ရပါတော့ Sama Santa ကျွန်တော်ပထမတစ်ခါဝယ်ထားပြီးတော့ဟောလုပ်လိုက်ပြီတစ်ခါအမောင်းသီးလောက်ထားပူရပါဒါပေမဲ့ကျွန်တော်မှာပတ်စံလို့ပြန်ပြီးတော့ဒီ Zacian ပဲထားပြီးတော့ဒီ Sama Santa ကိုကျွန်တော်ပြန်ပြီးတော့ရောင်းလိုက်တာပေါ့နော်ဆိုတော့ကိုကတော့နည်းနည်းလေးငွေလေးပြန်လဲတာဖြစ်တော့ကျွန်တော်လည်းဒီကောင်လေးကိုတွေးလို့ပြန်ပြီးတော့ဝယ်ထားလိုက်တယ်ဆိုတော့ကျွန်တော်တို့နောက်ထပ်တစ်ဖန်ပြန်ပြီးတော့ဖောက်ကြမယ်ပေါ့နော်ဆိုတော့အဲ့ဒါအပြင်ကိုထက်ရှိသေးတာကကြတော့ဒီမှာ Arceus လေးဒီကောင်လေးရောက်လာနေတော့ကြာပြီပေါ့နော်ဆိုတော့အခုမှကျွန်တော်ဒီကောင်လေးဖောက်နေတဲ့ခါလေးတူတူဖောက်လိုက်မယ်လို့ကျွန်တော်တွေးထားမိတာပေါ့နော်ဆိုတော့ကျွန်တော်တို့အရုပ်အဟောင်းလေးကိုအရင်စဖောက်မယ်အဟောင်းကလေးကိုအရင်စပြီးတော့ဆွဲလိုက်မယ်ဒီဇာရှင်ဇာမဆန္ဒမှာဆိုရင်ဒီကောင်ဇာမဆန္ဒကိုနည်းနည်းပို့သဘောကျတယ်ကျွန်တော်ကလေအရင်ဗီဒီယိုမှာလည်းပြောထားပါတယ်သူပုံစံကပို့ပြီးတော့မိုက်တယ်ကျွန်တော်ဒီလိုပဲစင်ပြေလေးဆွဲထုတ်လိုက်တော့အကုန်အရမ်းဟိုဖြစ်ရှင်တော့အရမ်းမဖြဲကျင်တော့လို့တန်ထွက်လာပြီဒီမှာဇာရှင်ဇာမဆန္ဒမှာဆိုကျွန်တော်ဒီဇာရှင်လေးကိုတော်တော်လေးသဘောကျတာဆိုတော့ဒီကောင်တစ်ကောင်နဲ့ကျွန်တော်ဒီကောင်ပထမဒီဇာမဆန္ဒကိုကျွန်တော် page မှာတင်ပြီးထုတ်ရောင်းလိုက်တော့ထွက်သွားတယ်ပေါ့နော်ထွက်သွားတော့ကျွန်တော်မှဒီဇာရှင်တစ်ကောင်ပဲကြံခဲ့တာအခုတော့ဖော်ပြန်ရပါပြီဇာရှင် Sama Santa နှစ်ကောင် okay ဆိုပြီးရင်ကျွန်တော် Arceus လေးကိုဖောက်ရအောင် Arceus လေး Arceus ကျတော့ကျွန်တော်ဒီ Pokemon ဒီ Nintendo Switch မှာထွက်လာတဲ့ Pokemon game တွေထဲမှာပေါ့နော်ကျွန်တော်ကခေါင်းတော့ပြောပါပြီဆိုတော့ Arceus ကိုတော့ကျွန်တော်အကြိုက်ဆုံးပဲPokemon Legend Arceus ဆိုတဲ့ game တွေကိုကျွန်တော်အကြိုက်ဆုံးပေါ့နော်အဲဒါကြောင့်ကျွန်တော်အမှတ်တရလေးဖြစ်အောင်ဒီ Arceus ဟွာလေးကိုfigure လေးကိုကျွန်တော်ဝယ်စုထားတာအမှတ်တရအနေနဲ့ပေါ့နော်ဆိုတော့တော်တော်လေးချစ်ဖို့ကောင်းပါတယ်ပုံစံလေးကိုကြည့်ကြည့်လိုက်တွေ့လားမိုက်တယ်နော်ဒါခြေလက်လေးလှုပ်လို့ရတယ်ဆက်ပါစေပြုတ်ထွက်ကုန်ရဟောတော့ညင်တာလေးကင်တာဆိုတော့လေတွေ့ရမှာဒါထောင်ထားမှဆိုရင်ဒီလိုလုပ်ထားလိုက်ပေါ့နော်okay ဆိုတော့မှကျွန်တော် Arceus လည်းရသွားပြီပြဒီကောင်နှစ်ကောင်ဝယ်စုပြတဲ့အကြောင်းရင်းကြတော့ပေါ့နော်ကျွန်တော်ဒီ Sword and Pokemon game တွေထဲမှာကျွန်တော်ဟို Let's Go ဆော့ဘူးတယ်ပြီးရဒီ Sword and Shield မှာပေါ့နော် Sword ကိုကြားတယ်ကျွန်တော်ကဒီ expansion pass တွေပါဆော့ဘူးတယ် Shield နဲ့ဆော့ဘူးတယ်ပေါ့နော်ဆိုတော့အဲ့ကောင်တွေလည်းကြတော့ကြိုက်ပါတယ်ဒါပေမဲ့ Arceus ကိုပို့သဘောကျတယ်ပေါ့နော်ဆိုတော့ဒီအဲ့ attainment တွေလည်းကျွန်တော်ဒီ Sword and Shield လေးကိုလည်းကျွန်တော်အမှတ်တရဝယ်စုထားတာဟို Brilliant Diamond Shiny Player တော့ကျွန်တော်တိတ်မဆော့ဖြစ်ဘူးပေါ့နော်ဒါပေမဲ့အဲ့ကောင်တွေအမှတ်တရအနေနဲ့ကြတော့ကျွန်တော်ဒီ set ကလေးဟိုကျွန်တော် collection နေနဲ့စုထားလိုက်တယ်ဒီဟောပေါ့နော်စီ Pekia and Diaga မှတ်မိတော့ဆိုတော့ဒီ Pokemon edition လေးကျွန်တော်ဒီ live လေးကိုအမှတ်တရအနေနဲ့စုထားလိုက်တယ်အဲ့ figure ကတော့ကျွန်တော်နောက်ကြုံမှပဲစုပြတော့မှာပေါ့နော်ဆိုတော့ဒီ Charizard ကိုကျွန်တော်ဝယ်ပြတာကကြတော့ကျွန်တော်ဒီ Pokemon Unite game ဆော့တဲ့အထဲမှာပေါ့နော်ကျွန်တော်ဒီဟိုက Charizard ကကျွန်တော်အကြိုက်ဆုံး Pokemon ကောင်ပြီးတော့ကျွန်တော်ပွဲလေအများဆုံးကင်ထားတာပေါ့နော်ဆိုတော့အဲ့ကြောင့်လည်းကျွန်တော်ဒီဟာလေးကိုArceus လေးဒီက Charizard လေးကိုလည်းကျွန်တော်အမှတ်တရအနေနဲ့ဝယ်ပြီးတော့စုထားလိုက်တာကျွန်တော် Pokemon အကောင့်ပါကျွန်တော် Pokemon fan တော့မဟုတ်ဘူးဗျာ Pokemon Hack fan မဟုတ်ဘူး Hack fan မဟုတ်ဘူးဆိုတော့ဒီ Pokemon ကောင်တွေအကုန်လုံးတော့ကျွန်တော်တိတ်အများကြီးမသိဘူးဒါပေမဲ့ကျွန်တော်သိဆော့ပြတဲ့ game လေးတွေပေါ့နော်ကျွန်တော်သိသလောက်ကောင်လေးတွေပဲကျွန်တော်ကဝယ်ပြီးတော့အမှတ်တရစုပြတာကျွန်တော်ဒီဟိုပါပေါ့နော်ခွေလေးပါလေးတင်နေစင်မှာအမှတ်တရထောင်ထားလို့ရအောင် Okay ဆိုတော့ဒါနဲ့အောက်ပေါ်ပါဖြည့်မှရမယ် Okayကျွန်တော်အကြီးကGmat Charizard ပေါ့နော်အိုးဟိုအဲစတုံးကြီးဒီကောင်နဲ့ရှင်းလိုက်ရင်လုံးဝ heavy ကွာသိလားမကြည့်မိုက်တယ်ဒီကောင်6လှုပ်လို့ရလားဒီကောင်6လှုပ်လို့မရဘူးကွာဒါအသေးပဲထင်တယ်အသေးတာလှုပ်လို့ရမယ်အန်လေးတွေပါတယ်လို့ပဲရန်တော့မလို့ရဘူးပြေးသွားမှာတော့အသေးပဲထင်တယ်နော်ဒီမှာကြည့်လိုက် Charizard တောင်းမှကြီးနေနဲ့ share ပဲဒီကောင်လေးတော်တော်သဘောကျတယ်ဒီ Charizard လည်းကျွန်တော်ဒီ Pokemon Unite အမှတ်တရလေးပေါ့နော်ဆိုတော့ခေါင်းလေးကိုရှက်ရှိုးလိုက်တွေ့လားလောကမီးလုံးကြီးနဲ့မှုတ်ကြီးကျွန်တော်တို့ Pokemon Unite မှာဆိုဒီကောင်မှုတ်ကြီးလို့ခေါ်တာ
ဆိုကျွန်တော် Pokemon Unite စားစောတဲ့ကလာဒီကောင်ပွဲပါကြုံမယ်300ကျော်350ကျော်400နေပါရှိမယ်ထင်တယ်ဒီကောင်တော်တော်လေးကိုသဘောကျတယ်ဒီကောင်ရဲ့ဟို ultimate ဘာညာလည်းကြိုက်တယ်ဗောနော်ဆိုလက်သေးနေအဲဒီကောင်တခုတိတ်သဘောမကျတယ်ကောင် join လှုပ်လို့မရအောင်တဲ့အမှန်ကန်လက်တွေချောက်တွေလှုပ်လို့ရရင်တော့ပိုဆင်ပြေပါဗောနော်ဒီကောင်ကတော့လက်တွေချေတော့လှုပ်လို့မရဘူးကျန်တဲ့ဒီခွာဆိုလို့ရှိလဲဒီဇာရှီယန်တို့ဇမာဇန်တာတို့တွေဆိုလက်တွေချေလှုပ်လို့ရတယ်ဒီမှာ Arceus ဆိုလို့ရှိရင်လည်းလက်တွေချေလှုပ်လို့ရတယ်ဒီကောင်လေးကျတော့လှုပ်လို့မရဘူးအထိုင်ပဲပေါ့နော်အထောင်ပဲကျွန်တော်တိုင်ပဲထားလို့ရမှာဒါပေမဲ့ weight ကတော့ဒီကောင်ပို့ပြီးတော့နစ်နေရောလုံးဝ weight ကလေဟောနော်အမီးမှလည်းမအောင်ထွက်နေမီးထွက်နေဟာဆိုတော့ share ဒါတော့လောလောဆယ်ကျွန်တော်စုထားပြတယ်ကျွန်တော်ရဲ့ဒီ Pokemon gan လေးတွေပေါ့နော်ဆိုတော့နောက်ပိုင်းကျရင်လည်းကျွန်တော်နည်းနည်းလေးဈေးလဲတော်တယ်ချစ်ဖို့ကောင်းတယ်ဒီ Pokemon လေးတွေလည်းကျွန်တော်ထပ်ဝယ်ပြီးရင်တော့လည်း video လုပ်ပြပေးမယ်ပေါ့နော်လောလောဆယ်ဒီ Charizard ကတော့သဘောကျတယ်သူပုံစံကနေလုံးဝရှယ်ကြီးဒီမှာတောင်းမှန်နေပါညာချိုးလိုက်အောင်လှုပ်လို့ရရင်တော့ပိုကောင်းမှာပဲသိလားဟောလှုပ်လို့မရဘူးဆိုတော့လေအထိုင်ပုံစံပဲပေါ့နော်ရှုပ်ကစ်တည်တယ်ဆော့လို့မရဘူးဗျာဒီမလား Okay ဆိုတော့ကျွန်တော်ရဲ့Pokemon gan လေးတွေပါဆိုတော့နောက်ထပ်ကျွန်တော်ဒီ Pokemon ဝါတွေလည်း figure တွေထပ်ဝယ်ပြတယ်ဆိုလို့ရှိရင်ထပ်ပြီးတော့ video တွေလုပ်ပေးပါမယ်เนาะဆိုတော့ video တွေဆုံးဖြတ်ကြည့်ပေးတော့ဆရာကျေးဇူးအများကြီးတင်ပါတယ်နောက်ထပ်လည်းဒီ Nintendo Switch နဲ့ပတ်သက်တဲ့ဒီ content တွေ game review တွေ unboxing တွေပြီးတော့ game guide တွေပြီးကျွန်တော်ဝယ်စုပြတဲ့ဒီ figure unboxing လေးတွေကြည့်ချင်တယ်ဆိုလို့ရှိရင်เนาะကျွန်တော် page လေးကိုlike and share လေးလုပ်ပေးကြပါဆိုတော့ဒီလေးကောင်ထဲမှာခင်ဗျားတို့ဘဲကောင်ကိုအကြိုက်ဆုံးလဲဆိုတာလေးကိုကျွန်တော်ကိုcomment section လေးမှာလည်းဒီဝင်ပြီးတော့မှန်သွားပေးလို့ရတာပေါ့နော်ဆိုတော့ဒီ Arceus ကိုအကြိုက်ဆုံးလားပြီးရင် Zama Center ကိုအကြိုက်ဆုံးလားပြီးရင် Zacian ကိုအကြိုက်ဆုံးလား Charizard ကိုအကြိုက်ဆုံးလားဆိုတော့ကြိုက်တဲ့ကောင်တစ်ကောင်တော့မှန်သွားပေးပါဆိုတော့နောက်ဗီဒီယိုမှာပြန်ဆောင်တွေ့မယ်လို့မျှော်လင့်ပါတယ်ကျွန်တော်ထင်လင်းအောင်ပါ